ကန်တော်များဒီချိန်လေးတိုင်းမှာပိုတရီညာစရာတွေပေါ်လာမြဲချေမမေဘူးသိရလားကံမဆုံးလဲမမေ့နိုင်ဘူးဝေဥကန်တော်များအော်ချမ်းတဲ့အလားဝေးစတဲ့ပြန်ဝင်မြဲဝါရွှေနုပွင့်မြူရင်ထဲလိုက်ခေါ်သွားချိုမြင်သောကိုယ်အချိန်လေးစကားလေးပြောလို့ပဲသူကိုနာရောက်လာပြီးတော့ကတ်ထိုင်သွားလို့ပဲဒီတိတ်ဆွေဟောင်းကပါလေးဟာချစ်စရာလေးပါကွယ်ချစ်စရာလေးပါကွယ်ကိုယ်လက်ကလေးတွေနှွေးထွေးလာတယ်ချစ်သူလေးရဲ့ထွေးလဲပါကွယ်ဒါလေးတွေ့ပါပဲရေပြင်းလေးကြည့်ကတပြင်းလေးချာကိုမျောတဲ့အကြောင်းတွေ